ဒီနေ့ဆက်လက်ပြီးတင်ဆက်ပေးခြင်းတဲ့သတင်းဆောင်ပါတစ်ပုဒ်ကတော့အကြမ်းဖက်စစ်ကောင်စီရဲ့စာတင်ကြောင်းများကိုတိုက်ခိုက်မှုမှတ်တမ်းဆိုတဲ့ဆောင်ပါတစ်ပုဒ်ပဲဖြစ်ပါတယ်အကြမ်းဖက်စစ်ကောင်စီတပ်ဟာအာဏာသိမ်းပြီးချိန်ကစလို့တပ်ကတော်များပါဝင်စာတင်ကြောင်းများကို184ချိန်ခန့်တိုက်ခိုက်ခဲ့ကြတယ်လို့ဗီတင်ချီဆိုင် Sentry for Releasing အဖွဲ့ project အတွက်စာရင်ပြုစုပေးခဲ့တဲ့မြန်မာ witness အဖွဲ့ကအစီရင်ခံစာထုတ်ပြန်ခဲ့ပါတယ်ယခုကမြန်မာလူငယ်လူရွယ်လေးများဟာမျက်စိရှေ့မောက်မှာ၎င်းတို့ရဲ့ဘဝတိုးတက်ရာတိုးတက်ကြောင်းမျှော်လင့်ချက်များနဲ့အတူစာတင်ကြောင်းများပြပုံဘဝရောက်သွားရတာကိုတွေ့နေကြရတယ်လို့ဆိုပါတယ်ရင်းရဲ့ရလက်အဖြစ်နောက်မျိုးဆက်လူငယ်များဟာမိမိတို့အုပ်စုချင်းညီညွတ်မှုဖြစ်မီဆိုတဲ့ဂိုင်းကနဝါဒနဲ့စစ်ပွဲတည်တာအရာရာကိုဆုံးဖြတ်သည်ဆိုသောအမြင်ဖြင့်လောကကြီးကိုရှုမြင်လာကြမဲ့အန္တရာယ်ရှိနေတယ်လို့အဖွဲ့ရဲ့ဒါရိုက်တာမက်လော်ရန့်စ်ကထုတ်ဖော်ပြောဆိုခဲ့ပါတယ်ကိုဗစ်ဖြစ်ပွားလာခြင်းနဲ့စစ်ပွဲများကြောင့်နိုင်ငံရှိကလေးသူငယ်စုစုပေါင်းရဲ့တဝက်ခန့်ရှိတဲ့9.8သန်းခန့်ဟာစာသင်ကျောင်းများသို့ရောက်မလာကြတော့လို့လည်းပါရှိပါတယ်တိုက်ခိုက်မှုများကြောင့်သေဆုံးသွားတဲ့ကလေးသူငယ်64ဦးနဲ့ဒဏ်ရာရသူ106ဦးရှိပါတယ်။မြို့သားညညရေးဆူရကအသက်18နှစ်အောက်အရွယ်950အပါဝင်လူပေါင်း8000ကျော်သေဆုံးနေပြီလို့ထုတ်ပြန်ထားပါတယ်။အကြမ်းဖက်တပ်ဟာမြေပြင်မှာဇက်တိုက်ဆိုသလိုနယ်မြေအများအပြားလက်လွတ်ဆုံးရှုံးလာနေခြင်းကြောင့်လေကြောင်းမှတိုက်ခိုက်မှုကိုပိုပြီးတူပီအာကိုလာနေတဲ့အတွက်ဖြစ်တယ်လို့ပါရှိပါတယ်မြို့သားညညရေးဆူရမှာဖွင့်လက်ထားတဲ့ကျောင်းများလည်းရှိနေပြီးကလေးများအဖို့မိတိကျောင်းကိုတက်သည်ဖြစ်စီနှစ်ဖက်စလုံးရဲ့ရန်ရှာခြင်းကိုခံနေကြရတယ်လို့ထောက်ပြထားပါတယ်နိုင်ငံမှာလူလက်တန်းစားများတဖြည်းဖြည်းကွယ်ပျောက်သွားမှုနဲ့အတူ35ရာခိုင်နှုန်းခန့်ရှိကလေးများဟာအစားအသောက်ချွတ်ချွတ်တက်တက်နဲ့နေထိုင်ကြရတယ်လို့ကုလသမဂ္ဂကလေးများရန်ပုံငွေအဖွဲ့ရဲ့ဂျွန်လာအတွင်းထုတ်ပြန်တဲ့အစီရင်ခံစာထဲမှာဖော်ပြထားပါတယ်2024ဇန်နဝါရီ19မှာဖေဖော်ဝါရီ16ရက်အတွင်းအမေရိကန်ရှိ International Republican Institute မှာကောက်ယူတဲ့စစ်တမ်းများအရတိုင်းပြည်ဟာလမ်းကြောင်းမှာပေါ်ရောက်ရှိနေတယ်လို့64ရာခိုင်နှုန်းကဆိုပါတယ်။ပိုပြီးအံ့ဩဖို့ကောင်းနေတာက24ရာခိုင်နှုန်းဟာလမ်းကြောင်းမှန်ဖြင့်သွားနေတယ်လို့ဖြေဆိုခဲ့ကြခြင်းပင်ဖြစ်ပါတယ်။ကျန်12ရာခိုင်နှုန်းကဘာပြောရမှန်းမသိလို့တုံ့ပြန်ခဲ့ကြတယ်လို့သိရပါတယ်။သူစစ်တမ်းအမေရိကန်ဆိုးရရဲ့နိုင်ငံတကာဖွံ့ဖြိုးရေးအေဂျင်စီ USAID အတွက်နိုင်ငံအနှက်အသက်အရွယ်အပိုင်းခြားကြီးလက်မြို့ပြလူမျိုးစုလိုက်ခွဲခြားတတ်မှတ်ပြီးကွန်ပျူတာ assisted telephone interview CAT နည်းဖြင့်လက်တန်းကောက်ယူခဲ့ခြင်းဖြစ်ပါတယ်80ရာခိုင်နှုန်းဟာဒီမိုကရေစီဒီသာမြန်မာပြည်အတွက်အသင့်လျော်ဆုံးအုပ်ချုပ်ရေးပုံစံဖြစ်တယ်လို့ဖြေဆိုပြီး59ရာခိုင်နှုန်းမှတိုင်းရင်းသားနယ်မြေအသီးသီးကိုပိုင်အုပ်ချုပ်ရေးရှိမဲ့ဖက်ဒရယ်စနစ်သည်သာအနာဂတ်မြန်မာပြည်အတွက်အကောင်းဆုံးရွေးချယ်မှုလို့ယုံကြည်ကြပါတယ်နိုင်ငံရေးစီးပွားရေးလူမှုရေးတို့မှာအဖက်ဖက်ကချွတ်ချုံကြနေတာကိုမြင်တွေ့နေပါလျက်တိုင်းပြည်ဟာလမ်းကြောင်းမှန်ပေါ်ကိုရောက်ရှိနေပါတယ်လို့တုံ့ပြန်ခဲ့သူများကတော့မီဒီရွေချက်မျိုးနဲ့ဖြေဆိုသည်ဖြစ်စေအလွန်အံ့ဩမိရပါတယ်ထိုစစ်တမ်းအမေရိကန်ဆိုးရရဲ့စေခိုင်းချက်အရကောက်ယူခြင်းဖြစ်ပြီးနိုင်ငံသားများတွေးခေါ်မျှော်မြင်မှုနှိမ့်ချနေပြီလို့နိုင်ငံတကာမှယူဆစေရာဖြစ်သွားခဲ့ရပါတယ်တော်တော်80ရာခိုင်နှုန်းဟာဒီမိုကရေစီစနစ်အားဆန္ဒပြင်းပြနေကြ၍နိုင်ငံသားအများစုဟာဒီမိုကရေစီစနစ်သည်သာ၎င်းတို့ရဲ့အနာဂတ်ကိုဖန်တီးပေးနိုင်မယ်လို့ယုံကြည်နေကြကြောင်းအတိပေးတင်ပြထား၍သာတော်ပါသေးတယ်ပြည်သူတို့ရဲ့ခုခံတွန်းလှန်စစ်မုတ်ချအောင်ရမယ်